အစိုးရပေါ်ဝေဖန်မှုနဲ့အီရန်မျိုးသားဘောလုံးသမားဟောင်းဖမ်းဆီးခံရပါတယ်။နာမည်ကျော်အီရန်မျိုးသားဘောလုံးသမားဟောင်း Voria Gafari ကိုအစိုးရပေါ်ဝေဖန်မှုနဲ့အီရန်အာဏာပိုင်တွေကဖမ်းဆီးလိုက်ကြောင်းအစိုးရနဲ့နှီးစပ်တဲ့သတင်းဌာနတွေကဖော်ပြပါတယ်။အီရန်ဘောလုံးအသင်းကိုစော်ကားတဲ့အပြင်အစိုးရဆန့်ကျင်တဲ့ဝါရဖျက်မှုတွေလုပ်နေတာကြောင့်ဖမ်းဆီးခဲ့ရတာလို့အီရန်ဆိုရအပေါ်သတင်းဌာနဖြစ်တဲ့ Fars နဲ့ Tasnim သတင်းတွေကဖော်ပြပါတယ်။ Gafaria အီရန်အာဏာပိုင်တွေကိုတောက်လျှောက်ဝေဖန်ခဲ့ပြီးခုကမ္ဘာဖလားပွဲကိုလည်းမသွားဖို့သူဆုံးဖြတ်ခဲ့တာပါ။အမျိုးသားပေါ်လုံးပွဲစဉ်တွေကိုအမျိုးသမီးတွေလာမကြည့်ရတာကာလရှည်တားမြစ်ထားတာကိုသူကဆန့်ကျင်တယ်လို့အနောက်နိုင်ငံတွေကဒဏ်ခတ်မှုတွေကြုံလာစေတဲ့အီရန်ရဲ့နိုင်ငံခြားရေးမူဝါဒကိုလည်းသူကလက်မခံဘူး။ကမ္ဘာဖလားပွဲရဲ့တောက်ချနေမှာပြုလို့မဲ့အီရန်နဲ့ဝေးစတိုးရဲ့ပွဲမတန်ခင်အခုလို့သူဖမ်းခံရတာဖြစ်ပါတယ်။အီရန်ရဲ့ပထမဆုံးပွဲစဉ်တော့ကတော့အင်္ဂလန်အသင်းနဲ့တွေ့ခဲ့ပြီး 6-2 နဲ့ဂိုးပြတ်ရှုံးခဲ့ပါတယ်။အဲ့ဒီပွဲမှာအီရန်အသင်းဟာနိုင်ငံတော်တချင်းကိုမဆိုဘဲအီရန်နိုင်ငံတွင်းကဆန္ဒပြမှုတွေကိုထောက်ခံသူလို့ပြသခဲ့လို့သူတို့ပြည်သက်တချို့ကလည်းထောက်ခံကြောင်းပြခဲ့ကြပါတယ်။အီရန်ဆိုရကဒါဝဒေါသထွက်ခဲ့ပါတယ်။အီရန်နိုင်ငံကဆိုရဆန့်ကျင်ဆန္ဒပြပွဲတွေကကမ္ဘာဖလားဘောလုံးပွဲမှာအီရန်သင်းရဲ့ပါဝင်မှုပေါ်အရေးမိုးနေချိန်မှာအာကဇသမားဟောင်းဟာဖမ်းဆီးခံရတာပါပြီးခဲ့တဲ့စက်တင်ဘာ16ရက်နေ့တုန်းကကတ်အမျိုးသမီးမာဆာအာမလီဟာခေါင်းစည်းစည်းကမ်းနဲ့ညီမဝေဘူးဆိုတဲ့ဆက်ဆွဲချက်နဲ့အဖမ်းခံရစဉ်တေဆုံးခဲ့တဲ့အတွက်နိုင်ငံတော်လွှားဆန္ဒပြမှုတွေပေါ်ပေါက်ခဲ့ပါတယ်ဂါဖော်ရီနဲ့အာမလီတို့နှစ်ဦးလုံးဟာအီရန်အာဏာပိုင်တွေကအပြင်းထန်နှိမ်နင်းနေတဲ့ဆန္ဒပြမှုတွေအဓိကဖြစ်ပေါ်ရအနောက်ပိုင်းကတေတာမှာနေထိုင်သူတွေဖြစ်ပါတယ်